မင်္ဂလာတရားကိုနှစ်ပေါင်းများစွာတွေ့ခဲ့ပြီးတာဝန်မျိုးပဲဖြတ်ချခဲ့ပူတဲ့နာမည်ကျော်ဥပညာရှင်၅ဦးမင်္ဂလာပါပရိသတ်ကြီးရေအသည့်ကိုမြင်ပြီးအဟောင်းကိုမိကတွဲနေတဲ့မင်္ဂလာကိုဖြတ်ချခဲ့ပြီးချစ်သူတင်လေးနဲ့မှအဟုတ်ထင်နေကြတဲ့ထိတ်တန်းဥပညာရှင်၅ဦးရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။နံပါတ်၁အဆိုတော်လွမ်းပိုင်းလွမ်းပိုင်နယ်ပေါ်ပြီးဆောက်ဆာတို့ရဲ့အခြေရေးကတော့တိုင်းသိပြည်သည်နာမည်ကြီးခဲ့တာဖြစ်ပါတယ်။တွဲလာတဲ့အချိန်17နှစ်ကျော်တဲ့အထိလက်ထပ်ဖို့မစီစဉ်ခဲ့တဲ့လွမ်းပိုင်ကပေါ်ပြီးဆောက်ဆာကိုလမ်းခွဲခဲ့ပြီးနောက်ထပ်ချစ်သူရဲ့တင်လေးတယောက်အဖြစ်နန်းစုရီဆိုးနဲ့တွဲနေတယ်လို့သတင်းတွေထွက်ပေါ်လာခဲ့ကအချစ်ကဘာထဲမှာနှစ်ယောက်သားကြည်နူးပျော်ရွှင်နေခဲ့ကြတာလည်းဖြစ်ပါတယ်။နံပါတ်1အဆိုတော်ကောင်းကောင်းအဆိုတော်ကောင်းကောင်းဟာဆိုရင်လေအဆိုတော်အရင်းစင်မမြင်တဲ့အရန်ကိုချစ်မြတ်လို့ရတဲ့ချစ်ဇလန်းတွေရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းကောင်းကောင်းကအရင်းစင်မမြင့်ကိုရုတ်တရက်ဖြစ်လိုက်ပြီးလုပ်ငန်းရှင်တတိသမီးတယောက်နဲ့ရွှေလက်တွဲလက်ထပ်သွားခဲ့တာဖြစ်ပါတယ်။အရင်းစင်မမြင့်ကအသေးခွဲခဲ့ရတဲ့ခန်းစားချက်တွေကိုအချိန်ယူပြီးပြန်လည်တည်ဆောက်ခဲ့ရတာလည်းဖြစ်ပါတယ်။နံပါတ်3အဆိုတော်ရွှေထူးအဆိုတော်ရွှေထူးကတော့အခုလိုအောင်မြင်တဲ့အဆိုတော်မဖြစ်ခင်ကတည်းကနောက်ွယ်ကနေချစ်သူရဲ့ပံ့ပိုးမှုကိုအများကြီးရယူခဲ့ရတာဖြစ်ပါတယ်။ရှေထူးကိုဒီလိုနေရာရောက်ဖို့အထိအကောင်းဆုံးပံ့ပိုးမှုတွေပေးခဲ့တာကတော့ပန်ကိတ်တာတာပဲဖြစ်ပါတယ်။ပန်ကိတ်တာတာကတော့ရှေထူးမှာဘာမှမရှိသေးတဲ့အချိန်ကစပြီးအောင်မြင်တဲ့ဆိုတော့တယောက်ဖြစ်တဲ့အချိန်ထိစိတ်ဓာတ်ခွန်အားနဲ့ငွေအားတွေကိုထောက်ပံ့ပေးခဲ့တာပဲဖြစ်ပါတယ်။နိုင်ငံကျော်ဆိုတော့တယောက်ဖြစ်လာခဲ့ပြီးအောင်မြင်မှုတွေထွက်ထွက်ရောက်လာတဲ့အချိန်မှာတော့ရှေထူးကပန်ကိတ်တာတာကိုလမ်းခွဲခဲ့ပြီးရှေမွန်ရည်ရဲ့အလှတရားတွေအောက်မှာမျောပါသွားခဲ့ပြီးအလင်းမြန်လက်ထလိုက်တဲ့အထိဖြစ်ပေါ်ခဲ့တာလည်းဖြစ်ပါတယ်။နံပါတ်၄တရုတ်ဆောင်သူရိယာသူရိယာဟာဆိုရင်လေကောက်ကြောင်းလာတဲ့တရုတ်ဆောင်မင်းသမီးကျော်လေးစုဝိဆန်နဲ့ချစ်သူတက်တန်းနှစ်နှစ်ကျော်ကြာတဲ့အထီးတွဲခဲ့ကတိုင်းသိပြည်သည်ဆိတ်ဆက်ခဲ့ကြတာဖြစ်ပါတယ်လက်ထက်ခံဒီချိန်ကြမှာဆိတ်ဆက်ပွဲကိုဖျက်သိမ်းလိုက်တာကြောင့်စုဝိဆန်ကတရားဆွဲတဲ့အထီးဖြစ်ပေါ်ခဲ့တာလည်းဖြစ်ပါတယ်နောက်ပိုင်းမှာတော့သူရိယာကဒိဋ္ဌိကျဲချမ်းသာတဲ့တတိသမီးတယောက်နဲ့တင်းနေထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်နံပါတ်၅တရုတ်ဆောင်ရဲ့အဆိုတော်ရဲရင်အောင်ရှင်ရောင်နဲ့တရုတ်ဆောင်အင်းငိမ့်ဖြူတို့ရဲ့ချစ်စလန်းလေးကလည်းပြိသက်တွေအမြဲတမ်းအားကြားခဲ့ရတာဖြစ်ပါတယ်။၆နှစ်နီးပါးလောက်တွဲလာခဲ့ပြီးတဲ့အချိန်မှာတော့ရှင်ရောင်ကအင်းငိမ့်ဖြူကိုတရားဝင်လမ်းခွဲပြဆဲခဲ့တာလည်းဖြစ်ပါတယ်။တချို့တွေကလည်းရှင်ရောင်ကမော်ဒယ်မလေးတွေနဲ့ဇလန်းရှိနေခဲ့တာကြောင့်လမ်းခွဲလိုက်တာဖြစ်တယ်လို့လည်းသတင်းတွေထွက်ပေါ်လာခဲ့ပါတယ်။ပြိသက်ကြီးအနေနဲ့လည်းနှစ်ရှင်လာများတွဲလာခဲ့ပြီးမှလမ်းခွဲပြဆဲခဲ့ကြတဲ့ဥပညာရှင်တွေရဲ့အပေါ်မှာအမြင်လေးတွေကိုလည်းပြောကြားပေးခဲ့ပါအောင်ရှင်။